သင်ဘဝဤဘုံဘူကောင်းမွန်သောအနာဂတ်အတွက်အဓိကပဲ့ကိုင်းရှမာသင်ကိုယ်တိုင်ဖြစ်သည်ဒီစာကြောင်းလေးကိုနေ့စဉ်ဖတ်ပါအထူးသဖြင့်မနက်စောစောမှဖတ်ပါပေးစိတ်မှစွမ်းမြဲလာအောင်ဖတ်ပါကိုကိုကိုပြောပါလို့ဆရာကြီးဂျင်ရူငါပြောထားခဲ့ပါတယ်ကျွန်တော်မျိုးထိုက်တံပိတ်ပါဘာသာပြန်နဲ့နောက်ခံစကားပြောကိုကျွန်တော်ကိုယ်တိုင်ပြစ်လို့ဖြစ်ပါလေဒီနေ့အပိုင်းနှစ်ပါဆရာကြီးကစပြောတာကဥပမာတစ်ခုကိုကြည့်ကြည့်ရအောင်လူနှစ်ယောက်ကုမ္ပဏီတစ်ခုမှာအတူတူအလုပ်လုပ်တယ်ဒီယောက်ကအခြားတစ်ယောက်ရတာထက်နှစ်ဆရတယ်ထိုသူနှစ်ယောက်ဟာနောက်ခံဘဝအတူတူကြီးပြင်းလာတဲ့ဘဝအတူတူကြောင်းအတူတူဘဝအတူတူရထားပြီးအလုတ်ကိုအတူတူဝင်ထားကြသူများဖြစ်ပါလေ။ဘာကြောင့်တယောက်ကအခြားတယောက်ထက်နှစ်ဆရတာလဲ။လုတ်ရတဲ့အချိန်ကလည်းအတူတူပဲဆိုပြီးတော့ဆရာကြီးကမိကွန်းထုတ်ထားပါလေ။ဒီတော့အဖြစ်ကိုဆရာကြီးကပြောတာကတယောက်ကတန်ဖိုး values ကိုဈေးကွက်ထဲ market place ထဲကိုထည့်နိုင်လို့နှစ်ဆရတာပါလို့ဆရာကြီးကဆိုတယ်ဆရာကြီးကဆက်ပြောတာကတချို့ကပြောတတ်ပါတယ်ငါမှာအချိန်ပိုရှိလို့ကတော့ငါလဲသူ့ကိုလုပ်နိုင်တယ်ငါမှာအချိန်ပိုရှိလို့ကတော့ငါလဲပတ်စံပိုရအောင်လုပ်နိုင်တယ်လို့ဆိုပါတယ်ဆရာကြီးကဒါဟာမဖြစ်နိုင်ပါဘူးလူတိုင်းလူတိုင်းမှာတရက်ကို24နာရီပဲရှိပါတယ်ဒါကြောင့်အချိန်ပိုဆိုတာမရှိပါဘူးဒီတော့အချိန်ကိုတိုးလို့မရရင်ဝင်ငွေတိုးအောင်ပင်ဘာလုံနိုင်ပါသလဲဆိုပြီးတော့ဆရာကြီးကမိကွန်းထုတ်ထားပါလေဆရာကြီးရဲ့အဖြေကအဓိကကျွန်တော်တို့လုံနိုင်တာကတန်ဖိုးမြင့်တင်ခြင်းပါတန်ဖိုးကသင်ရဲ့ရလကိုပြောင်းလဲစေနိုင်ပါလေကျွန်တော်တို့ဟာကျွန်တော်တို့ရဲ့တန်ဖိုးအလတ်ပတ်စံရကြပါလေလို့ဆရာကြီးကဆိုပါလေဆရာကြီးကကျွန်တော်တို့ကိုကိုကိုမေးခွန်းမေးကြည့်အောင်ကျွန်တော်တို့ဟာဈေးကွက်တံဘူးထက်ကိုကိုကိုနှစ်ဆသုံးဆစေဆရအောင်လုပ်နိုင်မှာအဖြေကတော့လုပ်နိုင်ပါလေအကယ်၍သာ ifကျွန်တော်တို့ဟာပင်တို့ဟာဈေးကွက်ထဲမှာရှိသောတံပိုးထက်ပိုကောင်းအောင်လုပ်နိုင်ရင်ပေါ့လို့ဆိုပါလေဒီလိုတံပိုးမြင့်မှုဆိုရင်ကျွန်တော်တို့လုပ်တဲ့အလုပ်ကိုကိုယ်ဖာသာကိုပိုမှုကောင်းမွန်အောင်တစ်နေ့ထက်တစ်နေ့လုပ်သွားနိုင်ရင်ဖြစ်နိုင်ပါတယ်လို့ဆရာကြီးကဆိုတယ်ဒါကြောင့်ကျွန်တော်တို့ဟာအလုတ်မှာဘယ်လိုကိုဖာသာပူကောင်းမအောင်အဓိကဘယ်လိုလုပ်မလဲဆိုတာလေ့လာသွားရမှာဖြစ်ပါလေလူတွေပြောလေမေးလေရှိပါလေအဲ့ဒီမေးခွန်းကတော့ပါမန်လူတယောက်အဖြစ်ကနေဘယ်လိုရုံထွက်ရမလဲဆိုတာပေါ့ဖြေကတော့ရှင်းပါတယ်ပင်ကိုယ်တိုင်ဗာမန်အဆင့်ထက်မြင့်အောင်လုပ်နိုင်ရင်ဗာမန်လူတယောက်အဖြစ်ကနေရုံထွက်နိုင်မှာပါလို့ဆရာကြီးကဆိုပါလေဗာမန်တဲ့ပူကောင်းတဲ့လက်ဆွဲနှုတ်ဆက်ခြင်းပြုံးခြင်းစိတ်လှုပ်ရှားခြင်းစိတ်ဝင်စားခြင်းရအောင်လုပ်မယ်ဆုံးဖြတ်ခြင်းများဖြင့်မိမိဟာဗာမန်မဟုတ်ထူးခြားအောင်လုပ်ခြင်းဖြင့်စတဲ့ပြောင်းလဲစီနိုင်ပါတယ်ဆရာ
ဓိကဆိုလေဘဝမှာလူတချို့ဟာတာမန်ထက်ပိုမိုကောင်းမွန်သောအလုပ်ကိုတာမန်ထက်ပို၍ရှာဖွေပါတော့လေမိမိကိုယ်ကိုတာမန်ထက်ပိုကောင်းအောင်မလုပ်နိုင်တာကိုတွေ့ရပါတယ်ဆရာကြီးကဆိုလေဒါကြောင့်ဆရာကြီးဂျင်ရူးငါသင်ဘဝမှာချမ်းသာခြင်းရင်ပျော်ရွှင်ခြင်းရင်အများထက်အချာတူတဲ့ဗာမန်ထက်ကောင်းအောင်ဘလို့လုံမလဲဆိုတာကိုသိယူပါလုတ်ဆောင်ပါသင်အလုံးမှာဘလို့ကိုကအကောင်းဆုံးလုံမလဲဆိုတာသိယူလုတ်ဆောင်ပါဆရာကြီးကပြောပြထားခဲ့ပါတယ်ခင်ဗျာအပိုင်းနှစ်ကတော့ဒီလောက်ပါပဲကျွန်တော်မျိုးထိုက်တန်သိဖြစ်ပါတယ်ခင်ဗျာအားလုံးပဲကျမ်းမာချမ်းသာဝမ်းသာပျော်ရွှင်နိုင်ကြပါစေ